Good afternoon. Good afternoon, Good teacher. afternoon, teacher. So, turn to page 80 to learn playwriting level 1, Unit 4. Unit 4 title is Writing About the Past. Past ဆိုတော့စဘာတို့ကအတိတ်ကာလကိုပဲလေ့လာမှာဒီအခန်းကအတိတ်နဲ့ပတ်သက်တာတွေပဲသင်ရမှာ So unit objectives are write sentences in the simple past. After this unit, you can write sentences in the simple past. You can use past time words and phrases. You can use adverbs of manner. And you can also write complex sentences with time clauses. Before this unit, we studied how to write simple sentence, how to write complex sentence. And in this unit, we are going to write complex sentences with time clauses. And then we are going to write an original paragraph. So objectives တွေကစဘောဒီတစ်ခါလုံးသင်ပြီးသွားပြီဆိုရင် simple past နဲ့ရေးနိုင်သွားမယ်ပြီးရင် past tense မှာသုံးရမယ့် time words တွေ time phrases တွေအသုံးပြုတတ်သွားမယ်ပြီးရင်တော့ adverbs of manner သုံးရတာသင်မယ်နောက်တစ်ခုကတော့ sentence ရဲ့ type တစ်မျိုးဖြစ်တဲ့ complex sentence ပေါ့နော်အဲ့ဒါကို time clause တွေနဲ့ရေးပြီးတော့ရေးကြမယ်အဲ့ဒါပြီးရင်တော့ original paragraph ဆိုတာtopic တွေပေးတဲ့ဟာတွေကိုရေးရမှာပေါ့နော်ဒီမှာဆိုရင်ဆရာတို့က unit တစ်ခုကိုဖွင့်ရင်ပုံလေးနဲ့ National Geographic ကပုံလေးနဲ့ဖွင့်မယ်ဒီသင်ရိုးကအရေးကျောင်းသားတွေတော့ပြောပြီးသွားပြီအခုမှရောက်တဲ့သူတွေအတွက်ကကျွန်တော်တို့က American သင်ရိုးကိုတင်နေတာဖြစ်တယ်နော်ဆိုသူတို့ယူသုံးထားတဲ့ပုံတွေကလည်း National Geographic ကနေပြီးယူသုံးထားတာဒီသင်ရိုးကလည်း National Geographic ကနေပြီးတော့စီစဉ်ပေးထားတာဖြစ်တယ်ဒီမှာဆိုရင်ပုံကိုကြည့်ကြည့်မယ်ဆိုရင်she is a paleoanthropologist today, no? Paleoanthropologist. So what does it mean? What is paleoanthropologist? So paleoanthropologists are, they study the remains of prehistoric humans. Prehistoric humans, they all and associated artifacts. Don't let the sign it. You see, artifacts, where we all need already. artifacts ဆိုတာလည်းအရင်တော့တမိုင်းမှာလူယဉ်ကျေးမှုတမိုင်းမှာလူတွေသုံးဆောင်နေတဲ့အသုံးဆောင်ပစ္စည်းတွေပေါ့နော်ရှေးပစ္စည်းတွေကို artifact လို့ခေါ်ဆိုအဲ့ artifacts တွေနဲ့ရှေးလူတွေပေါ့ရှေးလူရဲ့အကျိုးတွေဒါတွေအကုန်လုံးကိုလေ့လာတဲ့သူတွေကို paleo anthropologist လို့ so she is a paleo anthropologist and also she is a comedian နော်ဟာတာလည်းလုပ်တဲ့သူပေါ့နော်So to a National Geographic Explorer ဖြစ်တယ်သူရဲ့နာမည်ကတော့ Ala Shamahi ပေါ့နော်သူကpaleo anthropologist ဖြစ်တယ် holds a copy of Neanderthal at University College London ဒီမှာဆိုရင်ဒါပုံလေးတွေလည်းပြပေးတယ်ပေါ့နော် Neanderthal ဆိုတော့ဘာလဲဆိုရင်သူကဒီလွန်ခဲ့ between 120,000 and 35,000 years ago ကလူတွေပေါ့နော် extinct ဖြစ်သွားပြီအဲ့လိုလူတွေကတော့မရှိတော့ extinct species of humans တွေဖြစ်တယ်သူတို့တွေပေါ့နော်အဲ့ဒါကိုခေါ်တယ် Neanderthal ဆိုတာနော်အဲ့လူတွေရဲ့အရိုးကောင်းကိုသူကတိုင်ထားတာ extinct group ဖြစ်တယ်ပေါ့နော်သူတို့ပုံကိုဒါ Neanderthal တွေသူတို့တွေ extinct group of humans အဲ့ group ကိုလေ့လာတာနော်ငယ်နှစ်ပေါင်းများစွာအဲ့သူရဲ့ score ကိုတိုင်ထားတာဖြစ်တယ်ဒီလိုတစ်ခုကိုမြင်ပြီးဆိုရင်ကျွန်တော်တို့က unit တစ်ခုရဲ့အစကပုံမှာ free write ရေးတာ free write ဆိုတာဘာမှမတင်သေးဘူးပေါ့နော်ဒီခန်းတစ်ခန်းနဲ့ပတ်သက်ပြီးဘာမှမတင်သေးဘူးကိုထင်တဲ့ဟာကိုမြင်တဲ့ဟာ6ကြောင်းဒါမှမဟုတ်10ကြောင်းလောက်ထိရေးရတာပေါ့နော်တော့ဘာပြောထားလဲဆိုရင် the instruction is look at the photo ဒါပုံကိုကြည့်လိုက်တော့ she is a paleoanthropologist လို့ပြောထားတယ် she holds a copy of a Neanderthal skull နော်အဲ့ဒါကိုကြိုင်ထားတယ်with the caption ဆိုတော့ကျွန်တော်တို့ caption ဆိုတာစာရင်းထိုးထားတဲ့ဟာကိုလည်းဖတ်ပြီးသွားပြီပေါ့နော်ဖတ်ထားတယ် and ဗာမေးထားလဲဆိုရင် what do you think of this photo ဒီ photo နဲ့ပတ်သက်ပြီးတော့ကိုမြင်တဲ့အမြင်တွေပေါ့ကိုမြင်တဲ့အမြင်တွေကိုကျွန်တော်တို့ကချရေးရမယ်ဘယ်လိုတွေးလဲ what do you think of this photo ဒီ photo နဲ့ပတ်သက်ပြီးတော့ caption လည်းဖတ်ပြီး photo လည်းကြည့်ပြီးကိုဘယ်လိုတွေးလဲအဲ့အတွေးလေးကိုမေးတယ် and what are some funny things you did in the past အခုကိုမေးတာမဟုတ်ဘူးအရင်တုန်းကအတိတ်ကာလတုန်းကကိုကဒီ funny things တခုခုဘာလုပ်ခဲ့ဘူးတော့ပေါ့နော်အဲ့ဒါကိုခြာရေးခိုင်းတာဖြစ်တယ်။ဘာကြောင့်လဲဆိုတော့ she is also a comedian ဒီမှာပြောတာသူ့ရဲ့ပုံစံကိုလည်းကြည့်လိုက်တယ်ဆိုရင် she looks scary and also she looks funny အဲ့တော့ကျွန်တော်တို့ကဒီအားနဲ့ပတ်သက်ပြီးတော့
မြင်တဲ့အမြင်လေးရယ်ပြီးတော့ကိုဘာတွေအတိတ်ကာလတော့ကရည်စရာတစ်ခုခုဘာဖြစ်ခဲ့လဲဒါမျိုးလေးတွေဖြေရမှာပေါ့နော်ဒီမှာဆိုရင်ကြည့်မယ်ဆိုရင်ဆိုတော့ဒီ look at the photo and read the caption လို့ပြောတယ်ပြီးရင် what do you think of this photo ဆိုဒီ photo ကိုပါမြင်တော့ဒီစာပိုက်ထဲက caption ရဲ့စာလေးပဲအရင်ဆုံးပြန်ရေးလိုက်လို့ရတယ်ပေါ့နော် this photo shows a paleoanthropologist and comedian named Ala Shamahi သူဘာကိုတိုင်ထားတော့ holding a copy of ကိုပြန်မရေးချင် replica လို့သုံးလို့ရတယ်နော် holding a replica of a Neanderthal skull ဒါပေမဲ့သူ့ရဲ့ look ကိုကြည့်လိုက်တဲ့ဆိုရင်သူက comedian လည်းဖြစ်တယ်ဆိုတော့သူ့ရဲ့ရုပ်ကနည်းနည်းလေးhumorous ဖြစ်နေပေါ့နော် with a humorous expression ဒါမျိုးပြောလို့ရတယ်ဒါဆိုတော့ဒီပုံကိုကြည့်ပြီးတော့ပြန်ရေးတာပေါ့နော်ပြန်ရေးမယ်သူ့ရဲ့ပုံစံကြည့်မယ်ဆိုရင်ဒီစရာလေးလည်းကောင်းတယ်လို့ဒီလို surprise ဖြစ်နေတဲ့ပုံလေးလည်းရှိတယ် or scary ပုံစံပြနေတဲ့ပုံလည်းရှိတယ်ပေါ့နော်surprise look makes the photo ဘာဖြစ်အောင်လုပ်တော့ဆိုရင်လူတွေမှတ်မိအောင်လုပ်ပေးတာ makes the photo memorable နော်ဒီလိုပုံစံမျိုးလေးတွေသူ့ရဲ့ပုံကိုကြည့်ပြီးတော့ကျွန်တော်တို့ကနှစ်ကြောင်းလောက်ထိပ်ရေးလိုက်တယ်ပေါ့နော်ဖြည့်ရေးလိုက် okay နှစ်ကြောင်းလောက်ဖြည့်ရေးပြီး what are some funny things that you did in the past ကိုလုပ်ခဲ့တဲ့အလုပ်ကတော့ဒါကိုယ့်ရဲ့ experience ကိုရေးရတော့မှာနော်ကိုဖြစ်ခဲ့တဲ့ကြုံခဲ့တာကိုရေးရတော့မှာ what do you think of this photo ဆိုရင်ဒါမှမဟုတ် caption ကိုပြန်ရေးတာပဲရှိသေးတယ်ကိုဘယ်လိုမြင်လို့ဒီပုံကိုဘယ်လိုမြင်လို့ this photo is hilarious လို့မြင်တာဘယ်လိုမြင်လို့ကိုယ့်ရဲ့အမြင်ကိုထပ်ပြီးတော့ဖြည့်ရေးရမှာပေါ့နော်ဘယ်လိုမြင်တော့ပေါ့ဒီမျိုးသမီးက shock ဖြစ်သွားတဲ့ပုံစံလို့ပြထားတာဆိုတော့ it looks like she's shocked by something about the skull ဒါမျိုးတွေပေါ့အကြောင်းလောက်ရေးလိုက်မယ်နော် what do you think of this photo and then what are some funny things you did in the funny thing ဘာဖြစ်ဖို့ဟိုရမှာပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးရေးမယ်အရင်အတိတ်ကိုရေးတာဖြစ်တဲ့အတွက်ကိုရေးမဲ့ sentence တွေကဘာ tense နဲ့ပြရမလဲဆိုရင် past tense ပြရမယ်ပေါ့နော် past tense okay so funny thing တစ်ခုခုရေးခဲ့ပေါ့နော် So what do we have to yes sorry I want to go check my list so you have to so we are on page 82 83 you have to write about you have to write a free write about this photo so first we need to look at the photo and also read the caption after that what do you think of this photo write 1 or 2 sentences about this and also what are some funny things you did in the past I think funny things ပါဖြစ်ခဲ့ဘူးလို့သူကမေးထားတယ် what are some funny things ဖြစ်ခဲ့ဘူးတဲ့ဟာကိုရေးရမယ်ကျွန်တော်တို့ဒီထဲမှာဘာတွေတောင်းတင်မှာလို့ဆိုရင် in the simple past tense တောင်းတင်မယ်အတိတ်ကာလတွေရေးတာဆို past tense ကိုတင်မယ်and also time words တွေတင်ရမယ်လို့ပြောထားတယ်အဲ့တော့ဘာမှမ oh sorry okay if I like write it after the class yes you have to write it after the class as usual you know what I saw homework with me so you have to write it after the class you can take your time so you can show me after that you can show me in the Telegram group အဲ့တော့ free write ကဒီဟာလေးကိုရေးခဲ့မယ်6 to 10 sentences လောက်เนาะအဆင်ပြေတဲ့လောက်လေးရေးခဲ့မယ်เนาะကျွန်တော်တို့ရေးရမှာ past tense ဖြစ်တဲ့အတွက်အတိတ်ကာလဆိုတော့ဘာ tense နဲ့ရေးမယ်ဆိုရင် past tense နဲ့ပဲရေးခဲ့မယ် so ကိုယ့်ရဲ့အရင်ဘဝကိုအရင်အကြောင်းကိုရေးခိုင်းတာဆိုတော့ when I was younger ပေါ့နော်ငယ်တုန်းကဆိုတော့ when I am younger when I was younger I'm trying to ဘာညာလုပ်ခဲ့လဲပေါ့နော်ဒီစရာဘာဖြစ်ခဲ့လဲဆိုတာကိုရေးခဲ့မယ်3 to 4 sentences လောက်ရေးခဲ့မယ်ဆိုတော့ all together 10 sentences လောက်ရေးမယ် this is your homework ရမလားရပါမယ် okay အဲ့တော့ဆရာမတို့ကဒါကတော့ free write ရေးတာဘာမှကန့်သက်မထားဘူးပေါ့နော်ခုမှစပြီးတော့ unit 4ကိုစပြီးတော့ပြင်မယ်ပေါ့unit 4မှာကျွန်တော်တို့ကထုံးစံအတိုင်း elements of great writing ဆိုတော့အခြေခံလေးတွေအရင်စတင်မယ်ဒီမှာဆိုရင်ဒီအခန်းက simple past tense ကိုပဲတင်မှာဖြစ်တဲ့အတွက် verb 2တွေပေါ့နော်အလွယ်ပြောမယ်ဆိုရင်တော့ verb 2 past tense တွေကိုတင်မယ်အဲ့တော့ simple past ဆိုတာ past အကြောင်းရေးတာကိုအတိတ်အကြောင်းဒီနေ့ဆိုရင်ဒါမနေ့ကကိုရဲ့ past ဖြစ်သွားပြီ yesterday ကနော်အခုနေ့လေဆိုရင်မနေ့က past ဖြစ်သွားပြီပဲအဲ့တော့ to write about the past ဆိုရင် simple past နဲ့ပဲကျွန်တော်တို့ရေးရတယ်နော်even တနေ့လေးဖြစ်ရင်တောင်မှဒီနေ့ညနေဆိုရင်ဒါနေ့လေက past ဖြစ်သွားပြီဆိုရင် you have to write past tense ကိုသုံးပြီးတော့ရေးရမယ်နော် so simple past က one way to write about the past အကြောင်းကိုရေးတဲ့ tense ဖြစ်တယ်ဘယ်မှာ comment ဖြစ်လဲဆိုရင် in academic writing မှာကျွန်တော်တို့ဒီ essay writing နဲ့စာမွတ်ဖြေလို့ဖြေရမယ့် writing တွေမှာဆိုရင်
the simple past ကလည်းအသုံးဝင်တယ် we use the simple past ဘလို့ခါရီမှာကျွန်တော်တို့ simple past tense ကိုသုံးလဲဆိုရင် to write about recent ဆိုတာခုနကပြောနေတဲ့အခုနေ့လည်းဖြစ်သွားတယ်ဆိုရင်မနေ့ကဟာ recent events ပဲမဟုတ်ဘူးတမိုင်းကြောင်းကြီးတွေရေးမယ်ဟိုးခေတ်တွေလွန်ခဲ့တဲ့နှစ်ပေါင်းများစွာဖြစ်တဲ့အကြောင်းတွေရေးမယ်ဆိုရင် historical events ပေါ့ဘယ်အကြောင်းပဲရေး recent or historical events you have to write simple past to write about that past no for example ဒီမှာဆိုရင် the El Tower in Toronto Canada opened in 2015လို့ပြောတာဆို2015ကဖွင့်ခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့ဆရာတို့က past tense ကိုသုံးထားတယ်ပေါ့နော်နောက်တစ်ခုကတော့ tell and narrative ပုံမြင်နေပြန်ပြောတာ or story နော် that is real or imagine တကယ် real story ပဲဖြစ်ဖြစ် imagine story ပဲဖြစ်ဖြစ်အဲ့ဒါတွေကိုပြန်ပြောတဲ့အခါမှာဆိုရင်ဆရာတို့ကအဲ့ဒါလေးကို story writing တွေရေးတဲ့အခါမှာ past tense ကိုရေးပြရနော် story writing တွေရေးရင်လည်း past tense ကိုသုံးရတယ် there's an example the team's journey to the championship was a difficult one ကိုသွားခဲ့တဲ့ team journey อ่ะဆိုရင် championship ကိုသွားခဲ့တဲ့ team อ่ะဆိုရင်မလွယ်ခဲ့ဘူးခက်ခဲ့တယ်လို့ပြောတဲ့အခါမှာကိုယ့်ရဲ့ story ကိုပြန်ပြောရင် verb နဲ့ပြောရတယ်နောက်တစ်ခုက describe the events in a person's life ကိုဘဝမှာဖြစ်ခဲ့တဲ့ events တွေအကုန်လုံးပေါ့နော်ဖြစ်ခဲ့တဲ့အကြောင်းအရာတွေအကုန်လုံးကိုပြန်ပြီးပြောပြတဲ့အခါမှာဆိုရင်ကျွန်တော်တို့က past tense နဲ့ပြောပြရတယ်နော် as a young man Mahatma Gandhi walked as a lawyer ဆိုသူငယ်တုန်းကသူလူငယ်ဘဝတုန်းကဆိုရင်သူက lawyer အနေနဲ့အလုပ်လုပ်ခဲ့တယ်ဆိုတော့သူရဲ့ person's life မှာပြောဖြစ်ခဲ့တဲ့ events တွေပြောတဲ့အခါမှာ past tense တွေသုံးရတယ်နောက်တစ်ခုက report ရေးတဲ့အခါ report on the result of an experiment ဒီ laboratory experiment တွေတခုခုပေါ့နော်လက်တွေ့စမ်းသပ်တဲ့ရလာတဲ့ result ကိုပြောတဲ့အခါမှာဆိုရင်ဆရာမတို့ကသူစမ်းသပ်ခဲ့တဲ့ကာလတစ်လျှောက်လုံးအတွက်ကိုဟာ tense တွေကိုသုံးရမယ်ဆိုရင် past tense တွေကိုသုံးရမယ်ပေါ့နော် the cell divided several times ဆိုရင်ဒါသူတို့ experiment ကရလာပေါ့နော် cell ကပြိုကွဲသွားတယ်ဆိုတော့ divided several times ကွဲသွားတယ်ဆိုတဲ့အခါမှာ experiment ရဲ့ result ကိုရေးတာဖြစ်တဲ့အတွက် report ဖြစ်တဲ့အတွက် verb နဲ့ရေးရတယ်ဒါကတော့ကျွန်တော် simple past ကိုဒီလိုနေရာမှာသုံးတယ်ဘယ်လိုအချိန်မှာသုံးတယ်ဆိုတာပြပြနေတာအခု analyze စပြီးလုပ်အောင်နော်အောင်မှာလေ့ကျင့်ခန်းတွေလုပ်အောင် any question ပဲပြရမယ်လေ့ကျင့်ရှိလား okay အဲ့တော့ကျွန်တော်တို့ဆက်သွားရအောင် activity 1 analyzing a paragraph ဒီ paragraph မှာကျွန်တော်တို့ analyze လုပ်မယ် question စိတ်ထားမယ် read the paragraph then answer the questions that follow words to know လေးတွေတော့တစ်ခန်းမှာမှတ်စရာလေးတွေပါတယ်အခန်းတိုင်းမှာ10လုံး15လုံးလောက်တော့မှတ်စရာပါတယ်ပေါ့နော်ဒါဒီ paragraph အတွက်ကို words to know 4လုံးပေါ့နော်4လုံးရှိမယ် invention ဆိုတာဒီထွင်ဖန်တီးတာကိုပြောတာဒီထွင်တာပေါ့နော်something created for the first time နော်ပထမဦးဆုံးချိန်တိစောက်တာဒီထွင်တာမျိုးဆို invent လုပ်တယ်လို့ခေါ်တယ်နောက်တစ်ခုကတော့ organization အဖွဲ့အစည်း organization a group that works for a special goal နော်ဒီမှန်းချက်တူတဲ့လူတွေဖွဲ့စည်းထားတဲ့အဖွဲ့အစည်းကို organization လို့ခေါ်တယ် prize ကတော့ ဆုပေါ့ a reward for winning something suffering ဆိုတာခံရတာမျိုးပြောတာ mental suffering ရှိရယ် physical suffering ရှိရယ် so mental suffering physical suffering noun ဖြစ်တယ် mental or physical pain ဖြစ်တာ suffering နော်ဒုက္ခခံရတာကို suffer လို့ပြော so ဒီမှာဆိုရင် you have to read the paragraph the Nobel Peace Prize တောင်းကိုတော့ဖတ်မယ်ဖတ်ပြီးသွားရင်သူခိုင်းတဲ့ဟာတွေလုပ်ရမှာပေါ့နော် answer the questions that follows first we are going to read the paragraph okay first paragraph ကိုထိထားဖတ်ကြည့်အောင် the Nobel Peace Prize Alfred Nobel ထိထားဖတ်ကြည့်အောင်နော် the Nobel Peace Prize first paragraph ဒီနားလေးကြည့်ဖတ်ကြည့်အောင် line တာရဲ့ Okay. The Nobel Peace Prize. Alfred Nobel became famous for two very different reasons. Nobel was first well known for creating dynamite. He created this important tool to make life easier for workers, and he made a lot of money from his invention. Unfortunately, people began to misuse dynamite, and it caused great suffering. At the end of his life, Nobel worried that it would be the only reason people remember him. okay Astra continue reading As a result, he used most of his money to create an organization to give prizes to people who do the most good
for the world. One of these was the Nobel Peace Prize. Nobel created this special prize for people who work the hardest to create peace in the world. Now, Nobel is perhaps even more famous for the Nobel Peace Prize than for dynamite. So the Nobel Peace Prize. Alfred Nobel. So this is the name, no? You must say Nobel ga his surname Alfred Nobel ga Alfred ga first name, no? Nobel ga second name, family name, surname, no? Last name of your sorry, second name, no? So last name, surname of your. So Alfred Nobel became famous for two very different reasons. So he was famous for two very different reasons. The paragraph writing မှာနည်းနည်းလေးတွဲပြောမယ်ဆိုရင်ကျွန်တော်တို့ကဒါ this is the topic summary ဆိုဒီ paragraph က region နှစ်ခုကြောင်းပြောသွားမယ်ဆိုတော့သိရမယ် why he became famous နော်သူ famous ဖြစ်ရတဲ့ region နှစ်ခုကြောင်းပဲပြောမှာသူကဒီမှာ list ရေးပြီးသားအဲ့ list ကနှစ်ခုလို့ပြောထားပြီးသားနော်အဲ့တော့နှစ်ခုကြောင်းပဲပြောမှာ first နော် Nobel was first well known for creating so Nobel ကသူကဘာကြောင့် well known ဖြစ်တာဆိုရင် dynamite ကိုသူဖြစ်တယ် dynamite ဆိုတာဘာလို့ဆိုရင် it's an explosive နောက်မြုပ်ထားမယ်နော် so dynamite ဆိုတာဒီမှာအောက်ကနေရှင်းပြထားတဲ့ definition လေး is an explosive ပေါက်ကွဲစေတဲ့အရာကိုပြောတာ he created this important tool to make life easier for workers သူကတော့သူ့ရဲ့ intention was good နော်သူ့ရဲ့ intention ကတော့ဒီလုပ်သမားတွေပေါ့ for workers တွေအလုံးလုံးတဲ့ခါမှာအရင်တော့သူတွေထုပြီးခွဲနေရမှာဟုတ်အဲ့ဒါမျိုးမလုပ်ဘဲနဲ့သူကပိုလွယ်အောင်လို့သူတို့ရဲ့ life ကို easier ဖြစ်အောင်လို့သူကတီထွင်ပေးထားတာHe created this important tool to make life easier for workers. And he made a lot of money from his invention. First time he trained a bit of them invent Unfortunately, having a Julia misuse loaded. Misuse loaded so I got to a many you get a day no. Unfortunately, people began to misuse dynamite. People graduated the CEO. Misuse loaders to use something in the wrong way or for the wrong purpose. You are just admiring it. You are going to copy the same thing. And it caused great suffering. You dynamite for like Kama, great suffering thing. At the end of his life, Nobel worried that it would be the only reason people remember him. Two of us worried that those are all two dynamite between the one. ဒီမကောင်းတာကြီးဖြစ်နေပါတယ် suffering ဖြစ်အောင်လုပ်ခဲ့တဲ့သူဆိုပြီးတော့အဲ့လိုမျိုးဘယ်သူ့ကို remember လုပ်မှာကြောက်တာတတိယမှာကြောက်တာနော်ဆရာတို့မေးကြရှိလားဆိုတော့page number က84 unit 4ရောက် as a result ဒါကြောင့်မလို့သူကသူ့ကိုအဲ့လိုမျိုးကြီးတော့ remember အဖြစ်မခံချင်ဘူးဆိုပြီးတော့please don't write နော် so as a result he used most of his money to create an organization ဖွဲ့စည်းတစ်ခုကိုတည်ထောင်လိုက်တယ်သူ့ရဲ့နာမည်နဲ့ပဲနော်သူကနေပြီးတော့ခုချိန်ထိသူ့ရဲ့ရန်ပုံငွေတွေပေးထားခဲ့တဲ့ငွေတွေကနေတိုးပွားလာပြီးအဲ့အနေနဲ့စုကိုပေးနေတာပေါ့နော် organization တစ်ခုကိုတည်ထောင်ထားတယ် to give prizes to people who do the most good for the world ဘာသာရေးတော့ကောင်းတာတွေလုပ်ပေးတဲ့သူတွေကိုသူကစုချီးမြှင့်ပေးတာ one of these was the Nobel Peace Prize နော်ငြိမ်းချမ်းရေးဆက်စပ်ခြင်းပေးတာတော့ Peace Prize ကိုပဲစပေးတာနောက်ပိုင်းမှာတော့သူကတခြားစာပေနဲ့ပတ်သက်တာတွေလည်းပေးလာတယ်တခြားsubject တွေနဲ့ပတ်သက်ပြီးတော့လည်းပေးလာတယ်ပေါ့နော်ပထမဦးဆုံးကတော့ Nobel Peace Prize ကိုစပြီးတော့ပေးတယ် Nobel created this special prize for people who work the hardest to create peace in the world နော် peace လုပ်တဲ့သူတွေကိုပေးတာ now Nobel is perhaps even more famous for the Nobel Peace Prize than for dynamite သူ့ကိုအခုဆိုရင်ဒီ Nobel Peace Prize ပေးတဲ့သူကAlfred Nobel ဆိုပြီးတော့လူတွေသိလာတာ dynamite ကိုဒီထွင်ခဲ့တာဆိုတာသူ့ကိုလူသိပုံများလာတာကတော့ဒီအကြောင်းကြောင့်မို့သိလာတာเนาะ so ဒါကတော့ဆိုတော့အတိတ်ကာလကိုပြောနေတာဖြစ်တဲ့အတွက်ကြောင့်သုံးတဲ့ tense တွေပုံတော့ဗာ tense ကိုပဲသုံးသွားလဲဆိုရင် past tense ကိုပဲသုံးသွားတယ်သူကအခုဆက်ပြီးတော့မေးခွန်းနေမေးမယ်ဆိုတော့ paragraph ကိုဖတ်ပြီးသွားပြီဆိုတော့ how is the simple past used in the paragraph ဒီ paragraph ထဲမှာ simple past တွေဘယ်လိုသုံးသွားရလဲ recent event ကိုရေးသွားတာဟုတ်လားအခုကာလမှာဖြစ်နေတာလားဒါကြီး No. To write about the recent event, to describe the events in a person's life, to report on the result of an experiment. Let me look at the laboratory experiment. Let me report or the mamu in the person's events by located ABC they are B. B.
person's life ဒီမှာဆိုရင် Alfred Nobel အကြောင်းကိုရေးသွားတာသူ့ရဲ့ advance တွေဒီဘာတွေလုပ်ခဲ့ရဆိုတဲ့ဖြစ်စဉ်တွေကိုရေးတာဖြစ်တယ်အဲ့ဒီဟာမျိုးမှာလည်းကျွန်တော်တို့ simple past ကိုသုံး Why is the simple present used in the concluding sentence? Okay, so we saw a simple present tense in this paragraph in the concluding sentence. Concluding sentenceကိုထပ်ဖတ်ကြည့်အောင် Now, Nobel is perhaps, ဒီမှာ is ကိုသုံးသွားတယ် Nobel is perhaps even more famous for the Nobel Peace Prize than for dynamite ဆိုပြီးတော့ concluding sentence မှာ present tense ဒီသုံးပြီးတော့ကျွန်တော်တို့ရေးသွားတယ်။ဒါကြောင့် present tense ဒီမှာသုံးတာတော့လေ။အောက်ကဟာကိုရေးရတယ်။ကျန်တာရော past tense ပဲ To describe a habit, to describe a fact, to describe a process. အလေးအကျင့်ကိုရေးရလားအချက်လက်ကိုရေးရလားဖြစ်စဉ်ကိုရေးရလား Habit, fact, process. ဘာကြောင့်ကျွန်တော်တို့ simple present ကိုသုံးသွားတော့အဲ့နောက်ဆုံးအကြောင်းပါ Nobel Peace Prize ကဒီ Nobel Alfred Nobel ကိုလူသိပုံများတာက dynamite ကြောင့်မဟုတ်ဘဲနဲ့ Nobel Peace Prize ကြောင့်ဖြစ်တယ်ဆိုတာက habit သူ့ရဲ့အလေးအကျင့်လားအချက်လက်လားဖြစ်စဉ်ကြီးလားဟုတ်ကဲ့ Is it a habit or is it a fact? Is it a fact process? အချက်လက်ပေါ့နော် So to describe a fact နော်အချက်လက်ဖြစ်တယ်ဒါကျွန်တော်တို့အချက်လက်တွေမှာဆိုရင်လည်း simple present tense သုံးရမယ်ဆိုတော့ is a fact နော်အချက်လက်ဖြစ်တယ် habit တွေဆိုလည်း simple present ပဲဒါပေမဲ့ habit ကလူတွေမနေ့ထားတယ် in the morning I get up at ဒါဆိုရင်လည်း present tense တွေပဲသုံးပါပေါ့နော် process ကတော့များသောအားဖြင့်ဘာပြီးဘာလုပ်မယ်ဆိုတဲ့ recipe တွေရေးတဲ့ process တွေ or laboratory တွေမှာဆိုရင်သူတို့လုပ်သွားတဲ့ step တွေ step by step ပြောတဲ့ဟာတွေမှာဆိုရင်အဲ့ဒါဆို process လို့ခေါ်တယ်နော် fact ကတော့အချက်လက်ပေါ့နော်ဟိုနောက်ဟာဆိုလည်းဒါအချက်လက်ဖြစ်မှာ okay အဲ့တော့ simple past tense ကိုကျွန်မတို့ကရေးတဲ့အခါလေ့လာတဲ့အခါမှာဆိုရင် affirmative ကတော့ positive ကိုပြောတာ positive sentence ရိုးရေးတာရှိတယ်ပြီးရင် negative အငြင်းတွေရေးတာရှိတယ်ပြီးရင်နောက်ဆုံးတစ်ခုကတော့ question တွေရေးတာရှိတယ်ပေါ့နော်များသောအားဖြင့်ကတော့ affirmative ရိုးရေးတဲ့အခါမှာ verb 1ကို verb 2 change ရင်ကျွန်မတို့ကအကြမ်းမြင့် regular verb တွေဒါဆိုရင်တော့ ed or d လေးပဲပေါင်းလိုက်တာ irregular တွေလည်းဆက်သွားမယ်ဒါပေမဲ့ regular တွေဆိုရင် ed or d လေးပေါင်းလိုက်တာ ਨੇ ကျွန်မတို့ကpresent tense ကနေ past tense ကိုပြောင်းတာ for example visit ဆိုရင်အလည်သွားတာသူက regular verb ဖြစ်တဲ့အတွက်ကြောင့်မလို့သူ့ကို past tense ပြောင်းတဲ့အခါမှာ ed လေးပဲပေါင်းလိုက်တယ် visited နော် visited ဆိုတာအလည်သွားခဲ့ပြီ live live နေထိုင်တာပေါ့နော်ဒီမှာဆိုရင် e ကပါပြီးသားဖြစ်တဲ့အတွက်ဒီလေးပဲပေါင်းလိုက်တယ် lived live ကကြတော့ကျွန်တော်တို့နေခဲ့တာပေါ့ so regular verb ဒီမှာဆိုရင် present to past ပြောင်းမယ်ဆိုရင် you just need to add ed or d လေးပဲပေါင်းတယ် I you he she it we they ဒီမှာဒါပဲ subject or subject pronoun ဘာနဲ့ပဲဖြစ်ဖြစ် verb ကတော့ဟို verb 1လို့ s တွေ es တွေ ready ပြောင်းစရာမလိုတော့ဘူးအခုလည်းပဲစဉ်းစားရုံပဲ past tense တွေလည်းပြောင်းလိုက်အောင် visit ဆိုရင် visited live ဆိုရင် lived so they visited the university we lived in a small town ဒါရ past tense ရေးတာပေါ့တော့ for most verbs add ed to make the simple past ed လေးပဲပေါင်းရုံပဲHowever, when a verb ends, e နဲ့ဆုံးထားပြီဆိုရင်တော့ကျွန်မတို့ကအဲ့ဒါကို d လေးပဲပေါင်းမယ်နော် e နဲ့ဆုံးထားပြီးသားဆိုရင် ed ထပ်ပေါင်းကြရမလို့ d လေးပဲပေါင်းမယ် add d live lived consonant y ရှိတယ် consonant y ဆိုတာ y နဲ့အဆုံးသတ်တဲ့ verb တွေရှိတယ် for example carry ဒီမှာဆိုရင် carry မှာ y ရဲ့အရှိကဘာပါနေလို့ဆိုရင် consonant a e i o u မဟုတ်ဘူးနော် a e i o u မဟုတ်တဲ့ဟာကို consonant လို့ခေါ်တယ် consonant နဲ့ y နဲ့ပေါင်းနေတဲ့ဟာတွေဆိုရင်တော့ change the y ကို i ed ပြောင်းမယ်ပေါ့နော် y ကို i ed ပြောင်းမယ်ဒီမှာဆိုရင် carry မှာဆိုရင် consonant နဲ့ y နဲ့ဆုံးတဲ့အတွက်ကြောင့်မလို့ y ကိုဖြုတ်ပြီးတော့ i ed carry ဘာပြီးပြောင်းတဲ့အခါမှာအဲ့လိုပြောင်းရအောက်ကဟာတွေကတော့ကျွန်တော်တို့ဟာပေါ့အသုံးများတယ်ဒီ grade writing level 1အတွက်အသုံးများမယ် irregular simple past form တွေဖြစ်တယ်အဲ့ဒါကြီးကတော့ကြက်ထားမှာပေါ့နော် irregular တွေကတော့ you need to learn by heart ကြက်ထားမယ် okay ဟိုကျွန်မတို့အဲ့ text တော့လုပ်လို့ရတယ်ပေါ့နော် text လုပ်လို့ရတယ်ပြန်လဲ raise hand ထောင်ပြီးစကားပြောလို့လည်းရပါတယ်နော်ဒါကြကျွန်မစာသင်နေနဲ့ chat box ကိုကြည့်ဖို့တပိုင်းနေနေလို့နော် okay ဒီမှာဆိုရင် verb base form ရှိတယ် verb က verb to past tense ရှိတယ် irregular ဖြစ်တဲ့အတွက်ကြောင့်မလို့ ed မပေါင်းဘူးကြက်ကိုကြက်ထားရမယ်ဟာတွေ become became verb 2 begin began buy bought wearခဲ့ပြီ catch caught နော် hang ဖမ်းခဲ့ပြီ come came လာခဲ့ပြီ do did eat ate feel felt ခံစားခဲ့ပြီ find ဆိုတာရှာတာ found ရှာခဲ့ပြီ get got ရခဲ့ပြီ go went have had leave left make made pay paid ဒါကြည့်ရမှာနော် write wrote
ran ဒီမှာပြေးပြီးပြေးခဲ့ပြီ say said see saw stand sent sit sat speak spoke take took teach taught တင်ပြီးတင်ကြားခဲ့ပြီ like wrote နော်ဒီထက်ကတော့မသိတာမပါတော့ဘူးလို့ထင်တယ်မသိရင်လည်းပြန်မေးလို့ရတယ်ပေါ့နော်အဲ့တော့ irregular တွေကတော့ကြက်ပေးထားပါ the verb be is irregular နောက်တစ်ခုကတော့ကျွန်တော်တို့ verb to be ကပြီးသားမှတ်ထားပေးရမယ် verb to be is a base form be က base form သူ့ရဲ့ present tense က3မျိုးရှိရယ်ဘာကြီးလဲ am ရယ် this ရယ် I ပြီးရင် past tense က2မျိုးဖြစ်နေတယ်သူကလည်းနော်အဲ past tense 2မျိုးဖြစ်တာသူပဲရှိတာနော် was and ပါတော့ was and when နော် was and when ပြီးရင် verb 3ကတော့ပါတော့ past participle being ပေါ့နော် be and being verb 3အဲ့နောက်ပိုင်းကျမှဆက်သွားမယ် verb ing ကတော့ be ing being ဆိုပြီးသူကတော့ထူးခြားတဲ့ verb ပေါ့နော် verb to be ကတော့ပြီးတန်လေးကြက်ထားပြီအဲ့တော့အခုသွားမှာကတော့ verb to be ရဲ့ past tense ဆိုတော့ဘာပဲသွားမလဲ was will ကိုသွားမှာပေါ့နော်ကျွန်တော်တို့ဒီမှာ was will ကိုသွားမှာဒီလိုပြင်ရမယ်အဲ့တော့ verb to be ကလည်း irregular ဖြစ်တယ်သူ့ရဲ့ simple past က form နှစ်ခုတောင်ရှိတယ် two form ကျန်တာရဲ့ one form ပဲရှိတာသူက two forms ရှိတယ် I တို့ he တို့ she တို့ it တို့သူတို့တွေနဲ့ကတော့ was ကိုတွဲသုံးရမယ် you we they ကတော့ will ကိုသုံးရမယ်ပေါ့နော် I ဆိုရင်နည်းနည်းလေးမှားတတ်မှာဆိုလို့ I က am နဲ့စာဆိုလဲ am နဲ့တွဲသုံးရတယ်ဒီမှာ was ဝင်မှာဆို was နဲ့သုံးရတယ်နော် I was at home ဆိုရင်အိမ်မှာရှိခဲ့တာ you were excited ဖြစ်ခဲ့စိတ်လှုပ်ရှားခဲ့ဆိုဒီဟာဒီမှာဆိုလဲ past tense ကိုသုံးတဲ့အခါမှာ form နှစ်ခုရှိတယ် was and will ကိုရေးရမယ်နော်ဒီထက်ပို့ပြီးတော့ကျွန်တော်တို့ကသိကျင်တယ်ဆိုရင်နော်ဒီစာအုပ်ရဲ့နောက်ဆုံးထဲမှာ writer's handbook ဆိုရှိတယ်အဲ့ဒါကတော့အနှစ်ချုပ်ပေးထားတာဒီ grammar တွေသင်ခဲ့တဲ့ writing တွေအကုန်လုံးကိုအနှစ်ချုပ်ပေးထားတာဖြစ်ပါတယ်အဲ့ဒီဟာကိုတော့ကျွန်တော်တို့ကနောက်ပိုင်းကျရင်ဒီချက်လေးတစ်ခေါက်ပြန်သွားပေးမယ်ကိုယ့်အကိုဖတ်ညင်ကျင်တယ်ဆိုရင် writer's handbook ကဒီစာအုပ်ရဲ့နောက်ထဲမှာရှိရပေါ့နော်ဟုတ်ကဲ့အဲ့ဒီရမလားနားမလည်တာများပါလား No. ရရှိလားမရှိဘူးเนาะမရှိဘူးဆိုရင် exercise စလုပ်အောင် identifying simple past verbs အောက်မှာ identify လုပ်မယ်ဘယ်ဟာတွေကတော့ verb တွေပါ simple past verb တွေပါဆိုတော့ရွေးချယ်ရမယ် read the paragraph အောက်မှာ paragraph သွားဖတ်မယ် circle all the simple past verbs သူလုပ်ခိုင်းတဲ့အတိုင်းတော့အောင်ပေါ့နော် circle လုပ်ခိုင်းတာတောင်းမရှိတဲ့သူတွေက you can use the PDF file နော် PDF file is in the Telegram group words to know ကတော့စာမဖတ်ခင်မှာသူနဲ့ဆိုင်တဲ့စကားလုံးမသိမှထင်တာတွေကိုသူပြောပေးထားတာနော် words to know အနေနဲ့ဒီ paragraph 4.2 အတွက်ဆိုရင် design လုပ်တယ်ဆိုတာဒီနေရာမှာ noun မဟုတ်ဘူးဒီနေရာမှာ verb to create ဖန်တီးတာပေါ့နော် design ဒီနေရာမှာ verb ဖြစ်တယ် disappear is also a verb to go away ပျောက်သွားတာနော် disappear နောက်တစ်ခု improve ဆိုတာဒီနေရာမှာ verb to make better တိုးတက်တာ improve machine ကတော့ noun equipment that uses power to do work နော်စက်ကိုပြောတာ solve လုပ်တယ်ဆိုတာ verb cation က to find an answer or solution for something okay ဒီ definition လေးတွေသိပြီဆိုရင်အောက်ကစာကိုသွားဖတ်မယ်ဖတ်ပြီးသွားရင် you have to circle the simple past verbs an important invention ဘုဒ္ဓကို line သားထားတဲ့ဒီဖတ်ကြည့်အောင် read the first paragraph an important invention An important invention. Willie's career is not very well known, but he designed one of the most important inventions of the 20th century, the air conditioner. In 1902, Carrier worked as an engineer in a factory, and a company in New York had problems with the air quality in its buildings, and Carrier wanted to help. He researched ideas to try to solve the problem. Not all his ideas worked, so he did more research. He improved his ideas and drawings and designed a machine as a solution to the problem. Finally, he wrote down all his notes and drawings and gave them to the company. The company built the machine and put it in its buildings, and the air problems disappeared. It took a long time for the air conditioner to become popular in family homes. However, now the whole world uses Carrier's invention even if they do not know who he was. Okay, an important invention. Willie's career is not very well known, but he designed one of the most
important inventions of the 20th century, the air conditioning. Soဒီလူကဒါတော့ first name and the last name ပေါ့နော်ဒီလူက design လုပ်ခဲ့တယ် he create လုပ်ခဲ့တာ he created လုပ်ခဲ့တာ one of the most important invention အဲ့ဒါတော့ဘာလဲဆိုရင်ဒီ air conditioner ကိုသူကထွင်ခဲ့တဲ့သူဖြစ်တဲ့ 20th century တုန်းကလုပ်ခဲ့တာ 20th century လို့ပြောရဆိုရင်ရာစုနှစ်ကိုပြောတာ century တစ်ခုอ่ะနော်ရာစုနှစ်ကိုပြောတာဘယ်နှစ်ခုနှစ်လောက်ကနေစမှာနော် 20th century ဆို19ဘယ်လောက်ကနေစနော်ရာစုနှစ်ဆိုတော့ဆရာမတို့က20ရာစုနှစ်ဆိုတာဘယ်ကနေစတာလဲ19 1st January ပေါ့နော် 1st January 1900ကနေစမှာပေါ့1900ကနေစပြီးတော့ဘယ်လောက်မှဆုံးမှာနော်1999 December မှာပေါ့နော် December မှာဆုံးမှာပေါ့အဲ့တော့ January 1900ကနေစမှာ1999မှာ December မှာဆုံးတော့မှာပေါ့အဲ့ဒါဆိုရင်အဲ့ရာစုနှစ်ကိုဆရာမတို့က 20th century လို့ခေါ်တယ်အဲ့တော့2000ကနေပြီးတော့စမယ်2000ကနေပြန်စမယ် 21st century ကအခုကာလပေါ့ 21st century ကတော့2001ကနေစပြီးတော့နောက်ထပ်နှစ်တရာပေါ့နှစ်တရာကိုကျွန်တော်တို့က 21st century လို့ခေါ်တော့ဘယ်လောက်ထိသွားမှာတော့ 21st century 2000 January ကနေပြန်စမယ်2100ထိပေါ့နော်အဲ့တော့2100 December အထိကိုသွားမှာပေါ့နော်အဲ့ဒီဟာဆိုရင်အဲ့ဒါက 21st century ထဲမှာပါတယ်အခုကတော့ 20th century ထဲမှာsorry အခုဟာကတော့ 21st century 20th century ဆိုတော့အတိတ်ဖြစ်သွားပြီအတိတ်ကာလကိုပြောနေနော် so 1902 တုန်းက career work as an engineer in a factory he was engineer ဖြစ်တယ် he was an engineer a company in New York had problems with the air quality in its buildings အဆောက်အဦတွေမှာ air quality ကမကောင်း air quality နဲ့ပတ်သက်ပြီးတော့ပြဿနာတက်တယ်အရေးအသွေးမကောင်းဘူးပေါ့နော်ဆူရတဲ့လေတွေက career wanted to help သူကကူညီချင်တာအဲ့တော့ he research လုပ်ခဲ့တယ် ideas တွေ research လုပ်တယ် to try to solve the problem အဲ့ problem ဘာ problem နော် the air quality problem ကိုပြောနေတာအဲ့ဒါကိုဖြေရှင်းဖို့အတွက်သူ research လုပ်ခဲ့တယ် not all his ideas work so he did more research အဲ့ဒါကြောင့်သူလုပ်ခဲ့တဲ့ ideas တွေ work ဖြစ်တော့သူပို့ပြီးတော့ research လုပ်ခဲ့တယ် he improved his ideas and design a machine design a machine so machine တစ်ခုကိုလုပ်ခဲ့တယ် as a solution to that problem finally he wrote down all his notes and drawings and gave them to that company a company ကိုသူလုပ်ထားတဲ့ research တွေနဲ့ပတ်သက်ပြီးတော့ဒီ notes တွေရေးခဲ့တဲ့ drawings တွေကိုအဲ့အကုန်လုံးပေးလိုက် the company built the machine and put it in its buildings a machine ကို company နဲ့ပေါင်းပြီးတော့ company ကစောက်ပေးတယ် and put it in its buildings ဆိုတော့ခုန air quality မကောင်းတဲ့အဆောက်အဦတွေမှာထားလိုက် the air problems disappeared a problems တွေပျောက်သွားတယ်မရှိတော့ဘူး it took a long time for the air conditioner to become popular in family homes အဆောက်ကတော့အဆောက်အဦတွေဒီရုံးတွေမှာပဲတုံးတာဒီလူနေအိမ်တွေမှာ popular ဖြစ်ဖို့ကတော့နည်းနည်းအချိန်ကြာခဲ့တယ် however now the whole world uses Carrier's invention even if they do not know သူဘယ်သူမှမသိဘူးသူ့ရဲ့ပစ္စည်းကိုတော့ဒီအိမ်တော်တော်များများမှာသုံးနေကြတယ် so ဒီမှာဆိုရင် air conditioning is essential at this indoor ski slope in Dubai UAE နော် UAE လိုနေရာမျိုးကအရန်ကိုပူတဲ့နေရာလေးစီထွက်တဲ့နေရာတွေနော်ဟို Middle East မှာရှိတယ်အဲ့လိုနေရာမျိုးမှာဆိုရင် air conditioning ကလုံးဝ essential ပဲเนาะဒါမရှိရင်ဒီဘလို့မှဒီရေခဲလုပ်တဲ့ ski slope တွေအောင်မလုပ်လို့မရအောင် indoor ski slope တွေလုပ်ဖို့အတွက်သူတို့ရဲ့ခြေကိုရောက်ဖူးတဲ့သူတွေဆိုရင်ပြီးမှာပေါ့เนาะအပြင်ကိုထွက်လိုက်တဲ့ temperature ရ40ကျော်တွေเนาะ35 40ကျော်တွေအတွင်းနဲ့ရောက်ပြီဆိုရင်သူတို့ shopping mall ကြီးတွေပဲဖြစ်ဖြစ်ဘယ်နေရာလဲဖြစ် air con တွေတက်ထားတယ်เนาะ air con တွေsetထားတယ်ဒါကြောင့်မလို့ essential ဖြစ်တယ် okay so using so which verbs did you circle ဘာ circle လုပ်ထားလဲလုပ်ပြီး verb 2 တွေ first tense တွေဘယ်ဟာတွေလဲ circle လုပ်အောင် for the first sentence မှာဘယ်ဟာလဲဘာကို circle လုပ်ထားလဲ Design. Designed. okay anything else Shibila and for the second sentence that's the first sentence Worked. walk okay and then third sentence Had Had. okay and then and wanted. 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 Wanted and research. wanted research and then Search. Worked. walking walk Improved. Did. did Jenny get it did and then Designed. Improved. design Designed. Wrote. wrote down no so, Wrote. okay Gave. Gave. okay gave and then Built. Built. Disappeared.
Okay, build, disappeared, disappear, disappear, took, took. Okay, that's all, no? So, which verbs are irregular? HAD, had, have had,ပြီးတော့ရော wrote, built, do, does, did, so, did, Gave, gave, write, and then here, build, wrote. took, no? They are irregular verbs တွေဖြစ်တယ်နော် So ကျန်တာကတော့ design ဆိုရင် designed ဖြစ်သွားတာနော်ဒီဟာတွေကတော့ကြက်ထားမှာ do, does ကနေလာတဲ့ did, have ကနေလာတဲ့ had wrote already. Write, wrote. So Okay, wrote ကျန်နေတယ် right, wrote, written အဲ့တော့အဲ့ဒီ verb တွေက irregular တွေဆိုတော့ verb 3ကြိုင်နဲ့ထပ်ကြည့်ရအောင်မှမသိရင်ကြက်ထားအောင်နော် So ဆက်ပြီးတော့သွားရအောင် using regular simple present simple past verb regular တွေကိုအရင်ဆုံးသုံး regular တွေကိုအရင်မှတ်မယ် fill in each blank with the correct simple past form of the verb in parentheses parentheses ဆိုတာ brace up ဘုံဘိတ်တွေပြောတာအောက်က parentheses တွေကဟာတွေကို simple past ပြန်ပြောင်းအောင် correct simple past form ကိုပြင်ရမယ် words to know ကဘာလဲဆိုရင်၄လုံးရှိရယ် battery complicated notice and project ဆိုပြီးရှိရယ် battery ကတော့ကျွန်တော်တို့ဒီ electricity ရဖို့အတွက် storage container ပဲเนาะသူ့ထဲမှာ input energy ထည့်ထားတာပေါ့နော်အဲ့တော့ battery ပေါ့ဗမာလိုတော့ battery လို့အဲ့တော့ yes ပြန်ပြီးတော့ electricity ထွက်လာဖို့အတွက် storage container တစ်ခုပဲ battery complicated ဆိုတာ not simple ပေါ့ difficult ဖြစ်တာ complex ဖြစ်တာเนาะရှုပ်ထွေးတာကို complicated လို့ခေါ်တယ် notice ဆိုတာကတော့မြင်သာထင်သာ notice ဖြစ်တာ to see เนาะ project ကတော့ a specific test ကိုပြောတာเนาะလုပ်စရာလုပ်ငန်းဆောင်တာတွေပေါ့ဒီဖြစ်မှာဆိုတော့ကျောင်းသားကျောင်းသူ project နဲ့တုံးနေဆိုတော့မင်းတို့ရဲ့လုပ်ရမယ့်အလုပ် a specific test ကိုပြောတာเนาะ a simple solution so you need to read the paragraph and then change the verb form change the correct simple past form ကိုပြောင်းရအောင်ကိုယ့်အကိုဖြည့်ကြည့်ရအောင် a simple solution ဆိုတာလေးကိုverb လေးကိုဖြည့်ကြည့်မယ်တစ်ခုလောက်ကိုပထမတစ်ခုလောက်ကိုတူတူလုပ်ကြည့်မယ်တစ်ကြောင်းလောက်ကို A university class project blank two young women create a simple solution for a complicated problem ဒီမှာဆိုရင်သူတို့ကပြီးခဲ့တဲ့သူတို့ရဲ့ event တစ်ခုကိုပြောမှာဖြစ်တဲ့အတွက်ကြောင့်မလို့ tense ကတော့ဗာ tense ကိုပဲသုံးမယ် past tense ကိုပဲသုံးမယ် HELP ရဲ့ verb 2ကဗာလဲ HELPED. HELPED help နော်နောက်ကဓာတ်တန်လေးပဲသုံးမယ် PED နဲ့တွားပြီး help တွေပါတော့မထွက်ရအောင်နော်so help Okay ကျန်တာတွေအကုန်လုံးကိုလည်းဖြည့်ကြည့်အောင်ကိုယ့်ကိုရေးလိုက်မယ် verb 2တွေအကုန်ပြောင်းလိုက်မယ်နော် parenthesis တွေကဟာတွေခဏကြာမှစာပိုက်ဖတ်မယ်စာအုပ်အကုန်ရှိလားမရှိဘူးထင်တယ်နော်ပြရမှာလားဟုတ်လား Oh,မရှိသေးဘူး Okay မရှိသေးဘူးဆိုရင်တစ်ပိုက်ပြီးတစ်ပိုက်သွားတာပေါ့နော်တစ်ပိုက်ပြီးတစ်ပိုက်သွားမယ် so အဲ့ဒါစာအုပ်မရှိတဲ့သူတွေပါနေတဲ့အတွက်ကြောင့်မို့ဆက်ပဲသွားလိုက်မယ်နော် Julia Silverman and Jessica Matthews professor at Harvard University ပါပြောင်းမယ် ASK asked, asked and then study ဘယ်လိုပြောင်းမလဲဒီမှာဘာနဲ့ဆုံးတာတော့ y နဲ့ဆုံးတယ်သူရှိရကောင်က consonant ဖြစ်နေတော့ y ကိုဖြုတ်ပြီးပါလို့မလဲ STU, found IED ပြောင်းပြရမယ်နော်ဘယ်လိုပေါင်းမလဲ STUDI, Okay study dirty. နောက်တစ်ခု notice ကဘယ်လိုရေးမလဲ Notice. နဲ့ဆုံးထားပြီးသားဆိုတော့ NOTIC. NOTICED notice နောက် grade writing level 2ကသူပြစအောင်နော်ဆရာမ10မိနစ်လောက်လိုသေးတယ် grade writing level 1ကိုတင်နေတာခုက Okay နောက်တစ်ခုက PLA1 play ကြတော့ကြည့်ပါဦး IED ပြောင်းပါလား မပြောပါ မပြောင်းရဘူးဘာကြောင့်လဲသူရှိတာ consonant မဟုတ်ဘူးသူရှိတာဘာကြီးတော့သူရှိတာ vowel ကြီးဆိုပြောင်းစရာမလိုဘူး ED လေးပဲတန်းထိတ်အောင်မယ် PLA1 ED play played. နောက်တစ်ခု decided, decided ဒီမှာစုံးတဲ့ဟာကဒီ CIDE စုံးတဲ့အတွက်ကြောင့်မလို့နောက်က D လေးပဲထည့်ရုံပဲဒါပေမဲ့ဆရာမတို့က D တို့ T တို့နဲ့ ED နဲ့တွဲထွက်ရင်နောက်က အတန်နဲ့ပေါင်းထွက်ရတယ်ဒါတန်နဲ့ထွက်လို့မရတော့ဘူး decide ဆိုတော့နောက်ကနေ ED နဲ့တွဲလိုက်တော့ decided ဖြစ်သွားတယ်နော်ဒီနေရာမှာ T စုံးနေရတော့ပါလို့ဆိုလဲပေါင်းထွက်ရတယ်ကျန်တဲ့စကားလုံးတွေကပေါင်းထွက်စေရမယ်နော်ကျန်တဲ့ဟာတွေက that ဆိုတဲ့အတန်လေးပဲထွက်ရမယ်ဒါကြတော့ decided နော်ဒီ ED နဲ့ပေါင်းထွက် Okay နောက်တစ်ခု WORK work, WORK ED ကြရင် work ခက်လို့တော့မထွက်နဲ့နော်ဆရာမထွက်တာကြီးကြားဘူးလို့တချို့ကြောင်းနေဖတ်နေလို့နော်အဲ့တော့ WORK ED ကြရင်တော့ work နောက်က data လေးပဲထွက်မယ် Okay နောက်တစ်ခု NAME name ဆိုတဲ့ verb ကို verb ကိုပြောင်းမယ် Name. NAMED named နော် named Name. and then show SHOW, SHOWED. SHOWED showed and then KICKED, kick,
Kick. KICKED, kick. And then use, USED used. Use. USED, use, love. LOVE. Đó,အဲ့ဒါလေးပဲအဲ့ဒါကို first paragraph ကျော်ဦးဖတ်ကြည့်အောင် as first paragraph ကိုဒီကြည့် a simple solution ကျော်ဦးခင်ဖတ်မနော် a simple solution please unmute your speaker နော် Okay, Chair. Hello, Chair. Can you hear me? yes I can hear you Chair, please wait, Chair. first paragraph နော် A university class project helped two young women create a simple solution for a complicated problem. Julia Silverman and Jessica Matthews, professor at Harvard University, asked the class to solve a word problem. Julia and Jessica studied different countries with a few energy sources. okay ဒီမှာဆိုရင် university class project help two young women create a simple solution for a complicated problem so university ရဲ့ project က help လုပ်ပေးတာအဲ့ two young women ကဘယ်သူတွေလဲဆိုရင်ဒါတွေကိုပြောထားတဲ့ Julia နဲ့ Jessica ပေါ့နော်သူတို့ရဲ့ professor at Harvard University ကသူ့ကိုမေးတာပေါ့နော်ဆိုတော့ Harvard ကကျောင်းသူတွေ asked the class to solve a world problem Julia and Jessica studied different countries with few energy sources energy သိပ်မရတဲ့ different countries တွေကိုသူတို့က study လုပ်ရတာပေါ့နော်အဲ့ဒီအကြောင်းကိုပြောထားတယ်ဒီနားလေးကြည့်ခက် so Catherine is your microphone working ဒီအကြောင်းသူသိစကားပြောလို့ရနော် Sarah ဖတ်ကြည့်အောင်ဒီနားလေးနဲ့ဒီထိဖတ်ကြည့်အောင် Sarah they notice တော့ရခွဲရတူပါချေ oh okay two နော်ဒီရဲ့ you wanna saw ရောက်နေ okay one ရတော့ one ရဘယ်လိုရှိတော့ one မျိုးတူတာဖတ် one they noticed ဘာနှစ်ခုလုံးတက်တယ် They noticed that both all adults and children in these countries played soccer every day. So Julia and Jessica decided to create a new energy source. They worked with friends to design a soccer ball with a battery in it. okay so ဒီမှာဆိုရင်Jessica နဲ့ Julia နဲ့သူတို့ကတချို့ country တွေမှာ soccer နေတိုင်းဆော့ရပေါ့နော်ဘောလုံးကိုနေတိုင်းဆော့ကြတယ်ဆိုတော့သူကdecide လုပ်လိုက်လဲဆိုတော့ create a new energy source တစ်ခုလုပ်လိုက်မယ်ပေါ့နော်အဲ့ဒါကိုသူက design နဲ့ soccer ball တစ်ခုကို create လုပ်တယ်အဲ့ soccer ball မှာ battery ထည့်ထားတယ်ပေါ့နော်ဒါကတော့ Mr. Obama ပေါ့နော်ဆက်ဖတ်ရအောင်လူရှိရောသူက Yuri ဖတ်ရအောင် Yuri Okay. it took a long time It took a long time, but they were finally successful. Julia and Jessica named their ball the Socket and showed it to users in El Salvador, Mexico, and South Africa. When players there kicked the ball, the battery inside caught the energy from the ball's movement. okay အဲ့တော့ကျတော့သူတို့ train ထားတဲ့ဟာကသူက soccer ဆိုတော့ဘောလုံးကကန်နေရတယ် movement energy ရှိတယ်အဲ့ဒီထဲမှာသူတို့ကဘာထည့်ထားအောင်ဆိုတော့ battery ထည့်ထားတာအဲ့တော့ it took a long time but they were finally successful Julia and Jessica named their ball သူတို့ရဲ့ ball နာမည်ကိုဘာလို့ခေါ်လဲဆိုရင် socket လို့နာမည်ပေးလိုက်တယ်နော်အဲ့ဒါတွေကိုသူကဘယ်မှာသုံးကြည့်တာလဲဆိုရင် El Salvador ဆိုတဲ့နေရာရဲ့ Mexico ရဲ့ South Africa တော့ဒီချက်ခုနေနေရပါပေါ့နော် so အဲ့ဒီနေရာတွေမှာသူတို့ကအဲ့ဘောလုံးထဲမှာ battery ထည့်ပြီးသုံးကြည့်တယ်အဲ့ players တွေကအဲ့ဒါကို kick the ball လုပ်လိုက်တဲ့အခါမှာ battery inside က energy ရလာတယ်ဘယ်ကနေရလဲဆိုရင်ဒီ input energy က movement လုပ်တော့ energy ထွက်လာတဲ့ output က electricity ထွက်လာတာပေါ့နော်အဲ့ဒါမျိုးလှုပ်ရှားမှုကြောင့်မို့ energy ထွက်လာတယ် okay ထိတ်ထားဆက်ဖတ်ကြည့်အောင် after games After games, the player used the energy in the battery to power LED lights and cell phone, and they love it. It's amazing that a simple cut, a song can improve the life of so many. okay so သူကအဲ့ကနေပြီးတော့ထွက်လာတဲ့ energy ကနေသူတို့က power ရတယ်တရားကိုရလဲဆိုရင် LED light လေးတွေ cell phone လေးတွေပေးဖို့ energy ရတယ်ပေါ့နော် electricity energy ရလာတော့ they love it and it's amazing that a simple class assignment ဒီအကြောင်းမှာခိုင်းတဲ့ class assignment လေးကနေပြီးတော့ can improve the lives of so many အများကြီးရဲ့ life ကိုပေးနိုင်တယ်နော် so energy source တွေကတော့မျိုးစုံတွေဖြစ်နိုင်တယ် something that makes power for life and heat ပေါ့နော်ဒီမှာဆိုရင် former US President Barack Obama plays with a socket နဲ့ဆော်နေတဲ့ဟာလေးဒီထဲမှာ energy ရှိsorry energy မဟုတ် battery ရှိရနော် battery ကတော့ storage container ပဲ energy ကို save လုပ်ထားတယ် okay ဆရာမကဒီနေ့ကဒီမှာပဲရက်မယ် grade writing level 2တက်မဲ့သူတွေ
level 2တက်မဲ့သူတွေကိုဆက်ပြီးတော့သင်အောင်ပါပေါ့နော်အဲ့တော့နောက်နေ့ကျမှကျွန်တော်တို့နောက်အပတ်ကျမှနောက်တစ်ပတ်2ရက်မှာဒီ irregular တွေဆက်ပြီးတော့သွားမယ်နော်ဒီမှာပဲရက်လိုက်တော့မယ်နော်ရမလားအဲ့တော့ Yes. level 2 sub တက်မဲ့သူတွေကနေခဲ့လို့ရတယ်မတက်တော့ဘူးဆိုရင်ဒီကထွက်လို့ရ Goodbye, teacher. Okay bye bye Yeah.